အားလုံးပဲမင်္ဂလာပါဒီနေ့ရောexpression နဲ့ statement အကြောင်းကိုရှင်းပြမယ်ပေါ့statement ဆိုတာကများသောအားဖြင့်ရေပေါ်အားဖြင့်သူ့မှာ value မရှိဘူးလို့ပြောလို့ရတယ်ဒါပေမဲ့သူဒီ effect ရှိရပေါ့effect ရှိရဆိုတာတခုခု output ထုတ်ပေးနိုင်တာမျိုးပါမျိုးအဲ့မျိုးဥပမာ n equal to 17ဒါက variable ပဲဒီ n equal to 17တခုတည်းကိုကျတော့သူက statement လို့ခေါ်လို့မရဘူးဘာလို့လဲဆိုတော့ဒီမှာ output ထုတ်မပေးနိုင်နောက်ပြီးတော့အမှာ print ဆိုဒီမှာတော့ interactive mode မှာမဟုတ်တော့ m ပေါ့နော် n လို့ရလိုက်ရင် n ဒီ something အဲဆိုရင်ဒီ n equal to 17နောက်ထပ် n အဲ့ဒါကိုဘာလို့ပြောလို့ရလဲဆိုတော့ statement လို့ပြောလို့ရတယ်โอเคပို့ပြီးတော့နားလည်အောင်လို့interactive mode မှာscript mode မှာရေးကြည့်မယ်n equal to 17ပေါ့ n equal to 17အမှာ print nအဲ့ဆိုရင်ဒီမှာ n equal to 17ဆိုပြီးတော့ print ထုတ်ပေးတယ်အဲ့ဒါကို statement လို့ခေါ်တယ်နောက်ထပ်တစ်ခုကကြတော့ expression ဆိုတာကကြတော့သူကိုယ်တိုင် value ရှိတယ်မတူဘူးเนาะstatement ဆိုတာများသောအားဖြင့်သူက value မရှိဘူးဒါပေမဲ့သူဒီ effect ရှိတယ်အကျိုးတရားမှုတစ်ခုခုကိုလုပ်ပေးနိုင်တယ်expression ကကြတော့အဲ့လိုမဟုတ်ဘူးသူကိုယ်တိုင် value ရှိတယ်သူဒီvariable တစ်ခုဖြစ်နိုင်တယ်လို့value တစ်ခုလည်းဖြစ်နိုင်တယ်လို့ variable တွေ value တွေ operator တွေပေါင်းထားတဲ့combination တစ်ခုလည်းဖြစ်နိုင်တယ်ဥပမာ45ဆိုတာဆို45ဆိုတာကလည်း value ရှိတယ်ဒါကြောင့်မို့လို့သူဒီ expression ဖြစ်တယ်နောက်ပြီးတော့ n ဆိုတာက variable တစ်ခုဖြစ်တယ်သူဒီလည်းသူကိုယ်တိုင် value ရှိတယ်အဲဒါကြောင့်မို့လို့သူဒီလည်း expression ဖြစ်တယ်တကယ်လို့ n ကို variable ဖြစ် define မလုပ်ရသေးဘူးဆိုရင်เนาะဒီ n ဒီ value မှမရှိတဲ့အတွက်သူ့ expression လို့ပြောလို့မရဘူးနောက်ထပ်တစ်ခုက n ကို20နဲ့ပေါင်းလိုက်အဲဒါဆိုရင်30ခုသူကပြောထားတယ်เนาะ a combination of value variable and operator လို့ပြောထားတယ်ဒီ value တွေ variable တွေကိုoperator နဲ့ join လုပ်ထားတဲ့ combination တွေလည်းသူကိုယ်တိုင် final value ဒီမှာဆို37ရှိတဲ့အတွက်ကြောင့်မို့လို့သူဒီ expression တစ်ခုဖြစ်တယ် expression နဲ့ statement ကအမြဲမှားတတ်တာဟာအဒီဟာကြောင့်